အားလုံးပဲမင်္ဂလာပါပဲပြမလုံးကြီးလေးကိုမျှဝေခြင်းလို့ပါဒါကကိုလောက်ထားဒါပါရွှေရှင်နဲ့ပေါင်းစကားလေးနဲ့လောက်ထားပါပေါင်းစကားနဲ့လောက်ထားတယ်ဒါကခုရပြီးတော့နောက်မနေ့ပြန်ကြရင်ဖောက်ဖို့အတွက်ကိုရေးစင်ထားတာပေါ့ပဲမပဲလေးရဒါဆိုရင်ဒီနိုင်ငံငွေနဲ့ဆိုရင်တော့30ဘိုးပေါ့ဒါ30ဘိုးပါပဲမရေးစင်ထားတာပေါ့9ရက်ပေါ့9ရက်ကြာဆိုတော့ဒီဟာလေးရပါတယ်ဒီမှာကြည့်ပါဖွေးပြီးတတ်နေတာပါပဲလူမျိုးလေးတွေရပါတယ်ဟောလေတခါလေးဒီအမြင့်ကလေးတွေညှက်ပြီးတော့ထည့်လိုက်အဲ့ဒါဆိုရင်စင်းနေစားရုံပဲကြတာတော့ဒီလုံနီးလေးကလေအရင်ကိုရွှေရှင်တယ်နော်ချင်းနေစကားတွေမလို့ပေါင်းအိုးစကားလေးရှင်းရပြီဒါမှမဟုတ်လည်းပုံမှန်ပလတ်စတစ်စကားလေးနဲ့လည်းဆင်းပြပါတယ်ပလတ်စတစ်စကားလေးလည်းဆိုလည်းဖြစ်ပါတယ်လုပ်လို့ရပါတယ်ရေလေးပုံမှန်လောင်းပြအောင်ပဲပေါ့နော်မနက်တစ်ခါနေ့တစ်ခါအားတဲ့ချိန်လေးပေါ့တတိယတဲ့ချိန်လေးကိုလောင်းပေးလိုက်ပါတန်ရှင်းလက်ဆက်တဲ့ပဲမုံလေးတွေစားလို့ရပါတယ်စိတ်သက်လာဖို့ရှင်ကိုယ့်ကိုလှုပ်ရှားတဲ့ခါကျတော့လေဘယ်လိုပဲဖြစ်ပေါ့စိတ်သက်သာလေးနဲ့စားလို့ရတာပေါ့နီးစကားလေးတွေရှိနေလို့ရပါတယ်မြန်မာပြည်မှာဆိုရင်တော့ရှင်ဝယ်စားတာလွယ်တာပေါ့နော်ပြည်ပရောက်နေလူတွေကြောက်တယ်မလွယ်တော့ဘူးရတဲ့နေရာတွေရကြပါတယ်ဒါပေမဲ့ကိုရီးယားနေတဲ့နေရာလေပဲတာပေါ်တာပဲကတော့အစုံရှိတယ်ပဲပေါင်းစုံရှိတယ်မြန်မာနိုင်ငံမှာမြင်မှုတဲ့ပဲတွေရောအများကြီးပဲအများကြီးမှအများကြီးပဲလူမျိုးလေးပါရှင်လာတယ်အမေကလေးတွေအများကြီးပဲကိုကလေအောက်ခံအဖြစ်လေပိုလာဖီပိစာလေးကိုကိုယ်တင်တာတင်ပြမယ်နော်တော့လေတရက်ခွဲရေစိမ်ပိုကောင်းတယ်တရက်ခွဲဆိုတာအခုဆိုရင်ဟိုဒီညစိမ်နဲ့မနေ့ပြန်တနေ့လုံးစိမ်အောင်ပါညဖက်ကြမှာဖက်ပြီးတော့ပြင်ဖာမယ်ညမှာပုတ်တူလေးချစ်စရာလေးဒီလိုမျိုးလေးဒီစားမယ်အဲ့ကြရင်ခောက်ဆက်သက်စားမယ်ပြင်ပါမနေ့စားပြပါနော်ဘယ်ချိန်မှခုမိုးချုံနေပြီလားမိုးချုံနေပြီတတိယလို့လက်ပြန်လောက်ကလည်းဆင်းရပြီတိကျကျရတော့မှုတော့မြတ်တော့ပါအောင်နော်ဒါမဲ့နည်းနည်းပေါ့ဒီဘောကရေတက်ကိုအဖြစ်ပြီးတယ်အားလုံးပဲဆိုရင်အဲ့ဒီပဲရလေရေစိမ်မြို့လေးပြုတ်ဆိုင်တဲ့အရန်စားကောင်းတယ်သိလားအမောပြေရေစိမ်လိုက်ရေစိမ်ပြောရရင်ပြုတ်ကြားလေးထက်စားလေးနဲ့ထက်အရန်တော့ကောင်းတယ်နုနုအီအီလေးအရန်တော့ကောင်းတယ်ပြုတ်စားလို့လည်းရတယ်ခါလေးကြရင်ကိုရီဆိုရင်အဲ့ရကိုပြုတ်လိုက်တယ်ပြုတ်ပြီးတော့ဒီတိုင်းပါနက်ဖတ်အစာပြေလေအရန်စင်ပြေ
ဒီလိုမျိုးလေးဒီပူလာပီဇာလေးနဲ့ဒီမှာပူလာပီဇာတစ်လိုမျိုးလေးပူလာပီဇာလေးရှာပြီးတော့လေအဲ့ဒါမှမဟုတ်ရင်ဆန်မာလေးဆန်အိတ်မှပါတယ်လေဂုံနေအိတ်ခေါ်တာဂုံလျှော်အိတ်အဲ့ဒီဟာလေးလည်းလုပ်လို့ရတယ်အဲ့ဒါလေးလည်းအဆင်ပြေပါတယ်ဘာလဲစတော်ပဲဖောက်တဲ့ခါကျရင်လေဂုံနေလေးကိုလေရေဆွပြီးတော့လေအဲ့ပေါ်မှာဖောက်ကြတယ်လေအညောင်လေးအဲ့လိုမျိုးပဲလုပ်လို့ရပါတယ်စင်ရှိမတို့စကားရှိမတို့မဟုတ်ပါဘူးကိုညံရှိတယ်လို့ပေါ့အဆင်ပြေတယ်လို့လုပ်လို့ရပါတယ်တီးရွက်တွေစစ်တဲ့စကားနဲ့လည်းဖောက်လို့ရပါတယ်ဟိုကမပေါင်းစကားနဲ့ဖောက်ပေါင်းစကားနဲ့ဖောက်ပါတယ်ပေါင်းစကားထဲမှာဒါလေးခံလိုက်ပါတယ်ဒါလေးခံရင်ပဲတီလေးကိုဖြန့်ပြီးတော့ပဲတီလေးဖြန့်ပြီးတော့ဒီဝက်ကလေးကိုဒီလိုမျိုးလေးအိုးလိုက်ရပါပြီဒါကပိတ်စားပါလိမ့်မယ်ဒီလိုမျိုးလေးအိုးလိုက်ရင်သူကလုံသွားပြီဒီလိုမျိုးလေးအိုးလိုက်ရင်လုံသွားပြီအပေါ်ကရေလောင်းပေးလိုက်ရုံအောက်ကကျတော့ဟိုခန်းသားပေါ့နော်လို့စလုံးလေးတွေဖြစ်တယ်ဒီလိုမျိုးလေးခန်းသားရေပြည့်လိုက်တွန်းလိုက်ပေါ့အဲ့လိုမျိုးလေးရပါတယ်အဆင်ပြေတယ်လို့လုပ်ရပါတယ်အရေးကြီးတာကရေစင်းပေါက်ရှိပြီပေါ့နော်ဒါကကြတော့ရေဝစ်တယ်ရေဝစ်တော့ရေအမြဲတမ်းစုံနေတယ်အဲ့တော့အဆင်ပြေတယ်ဟိုရေဝစ်ပြီးတော့ကြံခဲ့တဲ့ပိတ်စားနဲ့လည်းအဆင်မပြေဘူးကျွတ်ပိတ်စားတွေကရေအောက်ကိုမဆင်းပါဘူးကြံခဲ့ပါတယ်အကြရင်ပဲတွေပုတ်သွားအောင်ပေါ့နော်အကြရင်အဆင်မပြေပါဘူးရေစုပ်အားရှိမယ်ဒါပေမဲ့ရေရလည်းအောက်ကိုစေးကြဝါရမယ်တခုရှိတာကအောက်မှာမချထားပါနဲ့ဒီလိုမျိုးစလုံးလေးတစ်ခုပြည့်ခံထားပါတိတိလေးလည်းဖြစ်ပါတယ်ဒီလိုမျိုးပေါ့ဒီလိုတိတိလေးခံထားမှဆိုရင်လည်းဖြစ်ပါတယ်ရေလေးလောင်းလိုက်ရင်အောက်ကရေစုပ်တဲ့အစားရှိတဲ့အတွက်အဆင်ပြေပါတယ်ကိုကတော့ဒီလိုစလုံးလေးပဲခံထားပါတယ်တစ်ခါလောင်းပြီးလို့ရေစစ်လိုက်ရင်ကိုကရေသွင်းလိုက်ပါတယ်ပြီးရင်ဒီတန်းလေးပဲပြင်ထားပါတယ်ဆိုတော့ဒါကဒီနိုင်ငံငွေကြီးနဲ့ဆိုတော့30ဘိုးပေါ့နော်အများကြီးပဲဒါဆိုတော့30ဘိုးပါမြန်မာငွေနဲ့ဆိုတော့တွက်မကြည့်ဘူးတွက်ကြည့်ရင်ကောင်းကြိုက်တယ်ခါကြအောင်ကျေးဇူးတင်ပါတယ်လှူစားလို့ရပါတယ်ကိုကိုလှူစားကြစိတ်တန့်တယ်ပေါ့နော်ကိုကိုလှူစားတဲ့ခါကျတော့လေဟိုကဝါသနာပါတဲ့လူမျိုးလို့လားမသိဘူးကိုဆက်ဒီဆက်နော်အဲ့လိုမျိုးဝါသနာပါတယ်အဲ့တော့လှူစားဖြစ်တယ်လှူတာလေးကိုမျှဝေတာပါကိုလည်းအဲ့လိုပဲကိုလို့ရှင်နာလေး line မှာရှာကြည့်တယ် line လုပ်ကြည့်တယ်ဖြစ်တဲ့ခါလည်းဖြစ်တာမဖြစ်တဲ့ခါလည်းမဖြစ်ဘူးဒါပေမဲ့ line လုပ်ကြည့်ပါဖြစ်ပါတယ်ကျေးဇူးတင်ပါတယ်